นี่ก็ชินนี่ก็นี่พี่รู้ที่เมนคลีตัวตีแต่หมอเนาะเมนคลีเรียมีตัวมีตัวตีแต่เอ็นยี่เรียบเนาะเราย้ายถ้าว่า3 2 1 actionทีนี้ย้ายตาเราไม่ก็เลยสั่นๆออกมาตะเกียบ floor things ผัดตัวทาได้สัตยาตะเกียบปั้นจันเนี่ยยกตัวตัวမျိုးลงทาได้บ่เอาလိုမျိုးไม่ก็เลยสั่นๆป๊อปๆป๊าปๆนุ่นๆแย่ๆเลยบ่ဟုတ်ทีนี้ย้ายတဲ့ဝတ်စုံတွေเนี่ยมายုံตัวยုံลามาดิပေါ်ပေါ်ပါပါလည်းဖြစ်တယ်တက်တောင်တက်တာလည်းရှိရယ်စတိုင်လည်းကြရယ် with စကတ်လေးလည်းပါပါတယ်ဆိုတော့ညီမတို့လူလက်ပိုင်းမင်းကလေးတွေရောငငယ်ကောင်မလေးတွေရောအားလုံးသဘောကျကြမယ်ပေါ်ပေါ်ပါပါဒီဇိုင်းလေးတွေကိုရိုက်ကူးပေးပြတာပါဒီနေ့အိမ်ကတော့ဟိုကတော့ဝေးရတယ်အန်စင်ရလဲကြိုက်ရတယ်ညီမဝတ်စုံကြတော့ချုပ်ပြီးတော့ရတယ်ကြိုက်တယ်ဒါပေမဲ့ဒီလိုမျိုးခေါင်းဝန်လေးတွေ casual wear တွေကြောင့်ဒီမျိုး ready made လာပို့ကြိုက်တယ်ဟုတ် ready made ဆိုပေမဲ့လည်းကိုယ်နဲ့ကွက်တီးကြရယ်ဆိုတော့ဝေးရတာလည်းအဆင်ပြေတယ်ဆိုတော့ထူးထူးခြားခြားအလုပ်ရှုပ်ခံစရာမလိုတော့ဘူးဒီလိုလှရတဲ့ဟာလေးကိုလွယ်လွယ်ကူနဲ့ဝယ်လို့လည်းရရယ်ဆိုတော့တော်တော်အဆင်ပြေပါတယ်ဟုတ်အဲ့ဒီလိုအရင်ကြည့်ပြီးမှအဲ့မှာ unit အဲ့ဒီလိုဝတ်ထားတာသူ့ကိုအရင်လာနေကြည့်ကြပါပုံမှန်အားဖြင့်တော့ညီမ ready made ဝတ်တယ်ပေါ့နော်ဒီလို ready to wear တွေဝတ်ရပို့ပြီးတော့သဘောကျကြရဆိုတာဟိုကိုဝတ်ကိုကချုပ်ဝတ်ရတာကြတော့လေဒီဇိုင်နာရဲ့ရက်ချိန်ကိုစောင်းရဟိုဒီဇိုင်းတွေကကိုကစဉ်းစားပေးရအဲ့လိုမျိုးဆိုတော့လေဟိုဒီဇိုင်နာချုပ်တဲ့ဟာကြီးကြတော့ညီမကပွဲတက်တယ်တကယ်ဟိုတကယ် event တွေသွားတဲ့အခါမှာဒီဇိုင်နာချုပ်ပေးတဲ့ဝတ်စားဝတ်တယ်ကိုအတွက်ပေါ့ပေါ့ပါထားတော့ထားလာဆိုရင်တော့ ready to wear ဝတ်တာများတယ်ပေါ့တော့ဖုန်းနဲ့လည်းဆုံမှုတယ်ဖုန်းမိလေးနဲ့လည်းဆုံမှုတယ်ပေါ့နော်ပွဲတွေမှာလည်းဆုံမှုတယ်ဒါပေမဲ့ကြော်ညာရိုက်တာတော့ဒါဖြစ်မအောင်ဆုံးတော့သူတို့လည်းအရင်ချစ်ဖို့ကောင်းတယ်ပွင့်လင်းလဲဆိုတော့လေကြောင်တစ်ယောက်ကအလုပ်လုပ်တဲ့အခါမှာဟို stress မရှိဘူး tension မရှိတော့လွတ်လွတ်လပ်ပေါ့ပေါ့ပါလေးလုပ်ဖြစ်တယ်ဟုတ်ငြင်းတဲ့ဝက်လိုက်တိုင်းသူကနေရတာတက်တောင်းတက်တာရှိရဲ့ပော့ပါရဲ့ကြည်လိုက်ရင်လည်းလှနေရဲ့ဒီ TVC တွင်ညီမလေးပေါ့နော်အကောင်လုံးစူးစမ်းပြောရိုက်ထားတယ် setting ဆိုလဲ setting alike ပေါ့နော်အဲပြီးအင်ဂျီတွေကအစား color လေးတွေရော design လေးတွေရောအကောင်လုံးစူးစမ်းပြောရိုက်ထားတယ်ဆိုတော့ထွက်လိုက်အပေးကြပါအောင်လို့ပြောချင်ပါတယ်